và má lặn. มาเราหูมานักพิวิจารณ์มาอิมันดูข่ายบาร์เลยไอ้ตัวยังมีมาสิบวัยลาบิโอลูกไก่มีชาพูดซาต้องมันสูบยาวช่วยลาเลยไอ้เจมานเนี่ยที่ด้านล่างใช่ไหมที่ทำมีเนี่ยมาเราเพียงจะเนี่ยนี่พี่เอ็งอาการเลยอ่ะชุดลาบิโอวายน์ลินเนี่ยสิถ้าลูกเล็กกูอยากได้มาลูกที่เนี่ยยาวลาเลยกูเดี๋ยวอยากไปมาดูเช่นเสียดายไปมีอะไรมั้งเนาะแต่นี่เรื่องแต่นี่สาวแต่นี่เรื่องที่สาวตัวเป็นยังลูกเดือดลูกอ่ะมีอะไรงาดูดูว่าแต่คนนี้เสียโจวงาดูตรงมาแต่คนนี้เสียโจวมางาดูไอ้ดูเป็นลูกลูกนี่อะไรมั้งเนาะมีว่าพี่ดูมีอาเช่นเกณฑ์เนี่ยช่างจ้าสุริสกาวูจึงลงอันตรีมาทำมีเก็บไปไหมตลาดมิวริโกอันเป็นประเทศจีนมีราคามาเกณฑ์เนี่ยช่างจ้าสุริจีเบโกตีมีลายอาวาร์เลยเฮียเซมียาวมีอันเนี่ยจะเทนเทนเลนี่เรียกยังกงมิวจีเอชาร์ดเป็นมาชินีเลยลายมีตะคุดาชาร์เรตลาดมิวริการ์โอไม่ต้องไม่ต้องมียาวลีเรียเอามาส่วนกงอายุยืนนูท้าบูจูซานียาชาวาร์เลยရှိပင်များလက်ထက်ကနေစားပေစားများရဲ့မျိုးတော်ဖြစ်ခဲ့ဘူးတဲ့တလားမျိုးလေးကိုအခုအချိန်မှမြင်တွေ့ရတဲ့အခါမှာတော့တန်တရာများတော်ပွားမိခဲ့ပါတယ်ဒီဘက်မှာတော့တလားမျိုးနဲ့အတွင်းမှာရှိတဲ့စိမ့်လက်ရက်ကွက်မှာနေထိုင်ကြတဲ့မိဘပြည်သူတွေရဲ့နေထိုင်မှုဘဝမြင်ကွင်းတွေကိုရိုက်ကူးထုတ်လွှင့်ပေးမှာပဲဖြစ်ပါတယ်ရှင်ရက်ကွက်တွင်မှာတလဒေတာကံတွေမဟုတ်ကြပဲနာကိမုံတိုင်းအလုံးမှာရောက်လာကြတယ်ပြောင်းရွှေ့နေထိုင်သူတွေအများပြားရှိနေတာကိုတွေ့ရပါတယ်ပြောင်းရွှေ့ကစားမတော့ကလူသူအယောက်ပေါက်နေပါပြီးတော့တစ်ပင်ဝါးပင်များထူရက်ပေါ်များနေမှုကြောင့်မကောင်းမှုများလည်းတစ်ခါတည်းရံမှာဖြစ်ပွားခဲ့ပြည်နေရလို့သိရပါတယ်ရှင်ဒါကြောင့်လဲတာဝန်ရှိသူများကစိမ့်လန်းဆိုတဲ့နာမည်နဲ့အမည်မဲ့ခေါ်စီပြီးရက်ကွက်ကြီးရွာပုံတံဖွဲ့စည်းပေးခဲ့မှုကြောင့်အခုအခါမှာတော့လူနေစည်းကားရဲ့ရက်ကွက်တစ်ခုအဖြစ်တွေ့မြင်နေရပါတယ်ရှင်ကျွန်တော်ကမာဆက်မှာနေပါတယ်ကျွန်တော်ကမာဆက်မှာမွေးရနေတာပေါ့ဟုတ်ဒါဆိုလို့ရှိရင်ကမာစိတ်ရက်ွက်အစိပ်ပိုင်းလေးတစ်ခုပေါ့ဒါပြက်ကမာကစိတ်စိတ်လိုက်လို့ခေါ်ပါပေါ့ဒီဥစ္စာအရင်ဆုံးကတော့ဒါတ냐ကိုွက်ကြီးပေါ့တ냐ကိုွက်ကြီးဆိုတော့မြေရဲမြေရဲမြေလို့တွေလည်းဖြစ်တယ်ဒီမှာခြုံတဲ့ပိတ်ဘောတွေလည်းများလာတော့ဒီမှာခိုးဆိုးနယ်တွေရပြီးတော့ဒီမှာလူတက်မှုတွေပါလေအဲအဲ့လိုမျိုးတွေဖြစ်လာတဲ့အခါကျတော့နိုင်ငံတော်ကနေပြီးတော့ဒီမှာလူနေအေဂျီချပီးတဲ့ကောင်းမယ်ဆိုပြီးတော့စိမ့်လန်းစိုက်ဖို့စိမ့်လန်းဆိုပြီးချပီးခဲ့တယ်ချပီးခဲ့တဲ့အခါကျတော့လူကြီးကနဲပါတယ်အခုကျတော့လူကြီးကအရင်ဆုံးကဆိုဒီမှာလူကြီး၃-၅ရက်လောက်ပဲရှိတယ်။အခုဒီနာကိဖြစ်ပြီးွားတဲ့နောက်ပိုင်းမှာဆိုလို့ရှိရင်အဲအေယာဝတီတိုင်းဘူကလေးပိုင်းအဲ့ဘက်ကလူတွေတော်တော်များများနေပြီးတော့သူတို့နေရာတွေမှာသူတို့နေရာတွေမှာအလောက်ကန်အခွင့်အမ်းတွေမရှိတော့တဲ့ခါကျတော့ဒီနေရာကိုလာပြီးတော့အခြေကျနေထိုင်ပြီးတော့အလုပ်လုပ်တယ်။အမားတို့ကဟိုမှာနာကိဖြစ်ပြီးတာတွေမှာအင်မတန်ဒုက္ခရောက်ပါတယ်။အဲ့အတွက်ရန်ကုန်မြို့မှာစီးပွားရေးလာပြီးတော့လောက်ကိုင်းမိရှာဖွေစားတော့မယ်ဆိုပြီးပြောင်းချင်လာတယ်။အဲ့ချိန်မှာနေရဒေတာလက်ရှာတဲ့ချိန်မှာဒီဒလားမျိုးနယ်မှာတော့ပြန်ကြများနေပြီးအိမ်ငှားကလေးကခြုံတာပြီးတော့ဝိုင်းလေးနဲ့နေရစေဒါလွယ်လွယ်ကူကူရတဲ့အတွက်အမတို့ဒီနေရာကိုပြောင်းလာတယ်။ပြောင်းလာပြီးအမယောက်ျားကလုပ်ကျန်းပေါ့ပယံလုပ်ငန်းဆောက်လုပ်ရေးလုပ်ငန်းဒီမှာလိုက်လုပ်တယ်။ကျမအမရဲ့သားလေးကဆယ်တန်းအောင်ပြီးတော့လိုက်လာတဲ့အချိန်မှာအမရဲ့သားလေးလည်းအဲ့တိုင်းပဲလိုက်လုပ်တယ်။လိုက်လုပ်ပြီးတော့လောက်ကိုင်းနေတဲ့အချိန်မှာအလုပ်ကျန်းတေချာမလုပ်နိုင်ခဲ့တဲ့မလုပ်နိုင်ခဲ့တဲ့အတွက်လောက်ကျန်းကိုတိတ်မလုံနိုင်ဟိုတပတ်မှာ5ရက်4ရက်လုံနိုင်တယ်3ရက်လုံနိုင်တယ်အလုပ်ရှိတဲ့နေ့ရှိတယ်မရှိတဲ့နေ့မရှိဘူးအဲ့ကြောင့်မို့စီးပွားရေးကဘယ်လိုခမလဲစားဝတ်နေပြေလဲယုံနေရယုံတော့ပဲအဆင်ပြေတယ်စားရောက်ယုံတော့ပဲအဆင်ပြေတယ်အိမ်ငါးကလည်းအတွက်ကိုအချိန်တိုင်းလာပြေဝိုင်းအဆင်မပြေဘူးအပြင်ကနေဒီထဲကိုပြောင်းလာတာဖုန်ကြောင်တော့ကနေပြီးတော့အစတော့ဟိုမှာတော့ညီပိုင်ပေါ့နောက်ပြောင်းသွားတဲ့အခါကျတော့ဟိုတည်းကညီမရဘူးမြရတော့အဲ့နမှာနေပြီးတော့နောက်ကြမှာဒီဟာတွေရောင်းတော့မှဒီမှာဝယ်ပြီးဒီကိုလာနေပေ50ကို50ပေးရတယ်5000ပေးရတယ်အဝယ်တော့ပေ50ကို5000မဝတ္တဥက္ကဋ္ဌရှိမှဝယ်ရတာကိုတည်းရကွဲမှဆိုရှင်စင်ရသားတွေပဲမြရတာမို့နော်တနေ့လုံးတနေ့စားပေါ့
ต่นี่เราดูซาดว่าเป็นยังเราได้รู้อะไรได้งาดูดว่าเต็กคนนี้เสียโจวงาดูตรงมาเต็กคนนี้เสียโจวตรงมางาดูไอ้ดูเป็นเราลงนี่อะไรบ่เนาะไปดูว่ามันสีเดียวรู้ได้บ่โหเดียกว่านักเก็บปีมาตัวปูปีอาสู้อะไรบ่แต่มามีท่านที่ตัวเล่นเนี่ยชินเลยมีท่านที่ตัวเห็นปูปีอามันดีพอส่งอะไรเนี่ยคริเนี่ยเรียนในลาบีตัวชินแต่มาลาบีอาดานักเก็บปีมาลาบุษาเรื่อยมีอะไรบ่เดี๋ยวเนี่ยเนมาลูกสาวมาก่อนเดี๋ยวมาลาเต้เลยเดี๋ยวไอ้งาเรียมีอะไรวะน้องมันเนาะเดี๋ยวโดยเฉพาะเดี๋ยวมานี่เรื่องเรียฉันทำเรื่องที่เอามาไม่ชิวเด็ดเดี๋ยวมาเช้ากว่าเดี๋ยวมาเนเนยเยียกับพี่ดูรีลายาอุจิไซนิทามีเช้ากงมิวริมาสีวายลงงานวิโกลายาลูกไก่นิจาร์เลลลลลซาเชกันลูรันซาริเอ็มยาซาวนิทายเลียชินีราโกเลตุยามาเร่เช้ากว่าเดี๋ยวนิทายจาร์เร่มีบาพี่ดูรีเอ็คเคอริโกเลคูลูเวจัติเกียบาร์เช่นဒီမှာနေရာတစ်ခုပါလိုအပ်တဲ့မြေနေရာတစ်ခုမှာလိုအပ်တဲ့လူဦးရေလောက်ပဲနေထိုင်တာကဒါကျမ်းမာရေးပြီးပြည့်စုံမယ်လို့ထင်တယ်ပေါ့အခုကလိုအပ်တဲ့နေရာတစ်ခုမှာလူဦးရေအရင်တိတ်သေးစားများလာတဲ့ခါကျတော့မလိုလားတဲ့ဘေးရဆူကျိုးတွေဖြစ်လာတယ်ဒါတွေကဘာလဲပြီးတော့ခရီးသင်ငယ်တွေတို့တို့တို့ကိုဖြစ်တယ်ရေတွေဒီမှာရေကမြဲတဲ့လူလိုတက်တယ်ငွေရောမူရောစောင်းရေကမြဲတဲ့လူလိုတက်တယ်အဲ့မှာချင်းဆိုတာကတော့ပေါ်လာပေါ်လာတာတို့တို့တို့ကိုဖြစ်လာပြီနောက်ကိုယ်ဆက်ယောဂါတွေဖြစ်တယ်ဒီမှာနော်အဲ့ဒီမှာနေတဲ့လူတွေရဲ့အိမ်ဈေးနှုန်းကလည်း2000ဝက်3000ရှိတယ်မြေဈေးကအဲ့တော့သူတို့လိုအားကားတွေကဘယ်လို့မှအဆင်မပြေနိုင်ဘူးလက်ရှိအမားတို့အနေနဲ့လည်းဒီနေရာလေးမှာနေရတာလည်းဟိုတောရွာမှာတဲ့တောင်နှိမ့်ကြတဲ့ပုံစံမျိုးရှိတယ်တောရွာမှာနေနေပြင်လေးနဲ့တက်တက်ချေချေလေးနဲ့မြေရွာလေးနဲ့နေရတယ်အခုကဆယ်ပေပတ်လည်လောက်ကလေးနဲ့အဆင်မပြေပဲနဲ့ဟိုဘယ်လိုခေါ်မလဲဆိုတော့လူမှုစင်တန်းကြီးအင်မတန်နှိမ့်ကြပြီးတော့နေနေရတဲ့အခြေအနေလေးမှာရှိတယ်အဲ့လိုမျိုးလေးနဲ့နေနေရတဲ့ဘဝနဲ့လဲတိုးတက်ပြောင်းလဲခြင်းနဲ့စိတ်ဆန္ဒတွေရှိတယ်ဒါပေမဲ့တလန်းကိုအမားတို့လှုပ်လို့မရဘူးမရဘူးဆိုတော့အမားတို့ရဲ့ဘဝအခြေအနေဒီလက်လုံလက်စားဘဝလေးနဲ့လက်ရှိမြေအနေထားလုံကင်စားတောက်နေရတဲ့လူမှုဒုက္ခလေးတွေကြောင့်အမားတို့မှာဘလို့မှအဆင်မပြေနိုင်ဘူးဆိုတာတော့အမားတို့အနေနဲ့သိနေတယ်အဲ့လိုမျိုးဒီမှာရေဒုက္ခမိဒုက္ခလည်းရှိတယ်ရေဆိုတာလဲရေကကံနေပဲရှိတယ်ကံနေကနေခတ်ယူပြီးတော့သုံးဆွဲရတယ်ရေဟာမလုံလောက်တဲ့အတွက်ရေဟာအချိန်ပိုင်းနဲ့သုံးရတယ်မနေ့9နိုင်မနေ့မိုးလင်း6နိုင်ရင်9နိုင်ထွေပဲခက်ခွင်ပေးတယ်မနေ့ညနေ3နိုင်ရင်6နိုင်ထွေပဲခက်ခွင်ပေးတယ်အမားတို့ကအချိန်နဲ့သွားလာပြီးဈေးရောက်တဲ့ခါမှမနေ့ပိုင်းအချိန်ကိုမမီတဲ့ခါမမီတယ်လို့ညနေပိုင်းမမီတဲ့ခါမမီဘူးအဲ့လိုမျိုးကြောင့်ဝယ်ယူသုံးဆွဲရတဲ့နေရာမှာလည်းခက်ခဲတယ်မီးဆိုတာလည်းဒီနေရာမှာအခက်ခဲရှိတဲ့အမေတို့အမားတို့ကဟိုဘက်ထရီမီးလေးတွေနဲ့မီးကြောက်ကလေးတွေတစ်နေ့တရာဆိုတော့မီးကိုငှားသုံးပြီးတော့အဲ့ဒီအနေထားနဲ့အမားတို့ကနေခဲ့ရတယ်ဘာဖြစ်လို့လဲဆိုတော့အဲ့လိုနေခဲ့ရတဲ့အချိန်မှာအမားတို့ရဲ့ပုံစံမျိုးဟာတောနေလူတန်းသားနဲ့မြို့မှာနေပြီး